ready ဖြစ်နေပါပြီမင်္ဂလာပါကိုမင်္ဂလာပါမင်္ဂလာပါမင်္ဂလာပါတော့စလေဟာမင်္ဂလာပါလူဟမ်ထုတ်လေးချက်လိုက်ရှုလိုက်ရောအထုတ်လေးတောင်ဖြစ်တယ်အထုတ်လေးအေးရပြောင်းလာကောင်းမစားပြီးပြင်ရနိုင်တော့ခွင့်ပေးတဲ့နာမျိုးကြောင့်ဆောင်းကအနှံ့ပါတယ်ခါစီးတဲ့စားတစ်ခုစီတာကိုကိုရောလက်ထက်အနှံ့ရဲ့ကိုရောနဲ့ဆက်ပြီးစက်ကတဲ့အခါမှာမြေတော်မျိုးတစ်ခင်ရှုခတ်ပြန်လာမှဒီဆော့စက်ကရဲ့အစင်စားပြီးပါဒီမှာကလေးတွေဆိုအဲ့လိုပဲတောကနေလာကနေဖျားစုတောင်းတာဒီမှာကိုရောက်တော့သူလုံးချင်တာလုံးတာအဲ့ဒါလည်းကြိုက်တယ်ဖြစ်ပါတယ်ဒီပါဆိုကျွန်တော်တို့7ရောက်လာရှိပါတယ်ဘာလို့7ရောက်ပြီလို့ဟဲ့မကိုက်ပါတော့လက်ခါတိတိကျွန်တော်တို့ခဏအန်ခဲ့ပြီဘောနော်ပြောရလေလက်ခါတိတိစံပြုတ်ရောင်းခဲ့ပြီပထမဦးဆုံးကျွန်တော်တို့ဒီ trade မှာဝင်တာမကိုက်မှာပြောရတယ်ဒီစကန်ဝင်တာဘာဆိုလဲဘာဒီမှာစကြောက်လေးပါဘာမဟုတ်ဘူးအဲ့ဒါတော့တက်ကိုလေးပါအဲ့တက်ကိုလေးဘာလို့တက်ကိုလေးနဲ့အကယ်ဒမီရပါလားတက်ကိုလေးနဲ့အကယ်ဒမီရပါနာမည်ကြီးဘာဆိုလဲကဂျဘောโอเคပါဆိုကျွန်တော်တို့အခုလေစီးတော့ဖြစ်ပါတယ်ဂုံးတဲ့လေးတဲ့သွားတော့မှာတော့ခါတက်ဒီရေတော့စီးရပါလေဖြစ်ပါတယ်โอเคအဲ့ဆိုတော့လေစီးရနေအောင်တောင်းဖြစ်ပါတယ်လဲလို့မရအောင်အကုန်လုံးကတော့လိုက်ချက်ကကိုစီကိုထားပြီးတော့ဖြစ်ပါတယ်မရိုးလားမလေးအဲ့ဂျန်နရီပဲမဟုတ်တော့မိန်းကလေးတီးတန်းတယ်မပန်းနေပါနဲ့မိန်းကလေးတီးကဲတက်မနော်ဆောင်းဟေးအာပူရဲ့ဒီမှာဟုတ်ကဲ့ပါအခုဆိုရင်ကျွန်တော်သွားတဲ့နေရာကဒီထိုင်းနိုင်ငံရဲ့အကြီးဆုံးရေတကွန်အာဆီယံရဲ့အကြီးဆုံးရေတကွန်လို့ပြောလို့ရထီလို့ဆိုရေတကွန်သွားနေนี่ပေါင်းတသန်းဒါတီခဲတဲ့ကြောက်လေကြာဒီရေလွန်မှုပြီးတော့မှပြင်ကြပါလို့ဟာဟောရလားဟုတ်တယ်လူကနှစ်ပေါင်း1000ကျော်လောက်ကရေရောက်မှရှိခဲ့ကြောက်တော်ကြီးကိုကြောက်ဆိုင်ကြောက်ခွေဒီအမတင်ပြီးဆိုလို့ရှိရင်မွေးရတယ်လည်းပြီရေအောင်ရှိတော့မွေးရတယ်ဒီတဲ့ရေရောက်ပြေရောကျောင်းရေကြနော်ရေကြရပဲပြီဒါကသူကပြောရတယ်လို့ဒီခက်နေပန်းတော့အချန်ကလေးချက်ပြည့်ပြည့်နေအမီစီလာတက်ချလို့ကဲထီလို့ကြောက်နော်ထီလို့ကြောက်နော်ရေကွန်ဟုတ်မှာပဲတော့ထားကြည့်တယ်ရေကွန်စီတော့ရဲ့ဒီမှာရေကျိုးမယ်လေဒီမှာအိုးဒီပါကြရရေစပါဟေးခိုင်45ဒီဂရီပြောသားမယ်ဟေး45ဒီဂရီအပြုံးတစ်စောင်းလဲလားခုနောက်ပိုင်းမှာအဲ့ဒါဟိုဇကားတော့ရှိရလေဆက်ကြည့်တယ်မလားရေတရံပြီးပြီဆိုတော့ကျွန်တော်ကုန်းတရံပြန်သွားမှာဖြစ်ပါတယ်အိုးတိုက်ကုန်ပြီဟေးအရှိန်အဲ့ဒီကျရင်တစ်ဖိကျရင်ကြောင်ပါလားကဲရေတရံပြီးပြီဆိုတော့ကျွန်တော်တို့ကုန်းတရံပြန်ဆက်ပါပြီအဲ့မနေ့ကဆက်ပါဘယ်လိုဆက်တော့ပါအိမ်နာသွားတဲ့လမ်းလေးကဝါးလေးနဲ့ဒါလမ်းဆန်နေတော့ခါသွားလေပြန်လာမရမယ်မှာအရင်ဆုံးမှာကျမကြီးရေးကြည့်ရယ်ရောက်တဲ့နေရာမှာဟောင်းလေးဖားခဲ့ရမယ်ကျမကြီးရေးကြည့်ပါတယ်ဝါတော့လှနေပါကျော်ကြည့်လိုက်ဦးလို့လမ်းလျှောက်တာပေါ်လဲကြည့်ဦးအဲ့ဒါသူ့စံကပြောင်းမှာအဲ့လေအဲ့လေ
ကယ်လှဒီဝါရောလေးကဒါလှပါတယ်ခုနကတော့ကျွန်တော်တို့ကအဲ့လိုမျိုးပေါ့နေတော့အရင်တော့ခစ်ရင်တော့ဆိုတော့တို့ဝါပေါင်နေတယ်ပေါ့နော်သွားတာဖြစ်ပါတယ်ရေပူကဒီမှာโอเคအဲ့ဆိုကျွန်တော်ရေပူရှိရဘက်ကိုသွားမယ်နော်ဒီနေရာကိုတို့ရေစိန်လို့ရတဲ့နေရာကိုကျွန်တော်အခုသွားမှာဖြစ်ပါတယ်တိတ်မပူလို့ဒီနားလေးပါမရှိဆိုတော့ okay လိုက်ခဲ့ပါအောင် let's go ကြက်လေးပါကြက်လေး呀，带着吧，咋办了？金家鱼那个，看那出来不？挖过来那龙啊，那个喏，挖来看哪里喏？咱那里那边捞钱喏，哇不喏，阿妈罗啊，阿妈罗里要龙啊不？咱那罗咱那高温 production 呢，不是毛走，底下小吧的。高温 production 呢，它不是毛走，吹了标了下来说，毛罗呢，可能就拉了去嘛，哦。以前我马路诶，哇，ကျွန်တော်တို့တင်တဲ့ vlog လေးတွေကြည့်ပြီးတော့ငါသွားကျင်လိုက်တာလို့ဖြစ်ခဲ့တဲ့အချိန်လေးနဲ့အခုတော့ဓာတ်ရိုက်ပါလာတော့ဘယ်လိုခံစားချက်လေးအရင်ကိုရင်ခုန်ဆက်လို့ရှာပြီးတော့ဒီမှာကြည့်နောက်နေခရလေးနောက်နေကျွန်တော်ဗီဒီယိုရိုက်ပြီးတော့ပြောတာဒါပေမဲ့ လူကြီးခုန်စိတ်လို့ရှာပါတယ်အမဟုတ် location လည်းသိကျင်တယ်ပေါ်တင်လည်းမတောင်းရတော့ဆိုင်လေးနဲ့တစင်တားရီ location ပို့ပါဦးလေတားကိုနေရသွားတဲ့ location လေးပို့ပါဦးလေးညံပြက်ကြီးရှိတဲ့နေရာလေးသွားတို့တွေပြောသွားကြမယ်လို့ပြောရချင်းမလိုက်ဘူးလို့ပြောပါသေးလေဟုတ်ဘူးကျွန်တော်တို့ကအဲ့လိုမျိုးကျွန်တော်တို့မလိုက်ပွဲမဖြစ်ဘူးပြီးတော့အနောမသိလိုက်ဘူးအနောမသိမလိုက်ဘူးမကြည့်ကိုထိစပါလာပြီးတော့ blog တွေရိုက်နေတယ်အဲ့ဒါလေကျွန်တော်မပါဒီလို blog တွေမထွက်ဘူးလေမလေဂျာထောင်းနေရတာนี่ผู้หญิงทานได้ผู้หญิงก็ทานဘာဘူးဒီဘက်เอาหมดเลยน้องหมดเลยวายไหมเลยဟုတ်တယ်มันมีราคาปีเตอร์ข้างในอันนี้เป็นอันนี้ไม่วายอะไรวายข้าวเหนียววายครับกับมันอันแน่อร่อยเด้อมีขายมาแล้วดีအခုလက်ရှိကျောင်းသွားမှာဘယ်သွားပါလဲခြေတော့ဆက်လက်လာနေရင်စံအနမဲတော့အမြင်ရတဲ့ဟိုရည်ရင်းနေတုံးညအိတ်လေးရခီးပြပါတယ်နော်မနေရအဲ့တော့ရခီနေရအဲ့တော့ခီရည်ရင်းခူတာပဲရင်းခူတာအဲ့ဖိပါလားမဟုတ်တော့တောထဲမှာနော်ဈေးကြီးဆုံးကော်ဖီโอเคဒီမှာတွေ့လားဝါးလေးနဲ့ဒါလုံးဝမရနိုင်ဘူးနော်ရောင်လည်းရှိတယ်လို့ရတာလည်းရှိတယ်ဒါပေမဲ့လည်းရှိတယ်ရတာရှိအနံ့လည်းရှိတယ်ပရိသတ်တွေကိုသိစေချင်တာကကျွန်တော်တို့ဒီရတာရာသီဥတုတော်မျိုးနဲ့ရောနှောနေတဲ့ကော်ဖီခဏလေးပါပရိသတ်တွေကိုသိစေချင်တာကတော့ဒါကျွန်တော်တို့လန်တိတ်ကပြင်မဆိုင်မှာဝယ်တောင်းမယ်ဆိုရင်တထို့3ဘတ်နဲ့ဝယ်တောင်းရတယ်ဆိုရင်ကျွန်တော်ဒီရောက်သွား20ပြတ်သွားတယ်ပေါ့နော်ဒါတော့ကွာဒီဟုတ်ကဲ့ဟုတ်ကဲ့Nhắm rồi. Nhắm đi không? Nhắm. Có được rồi. Giờ nó không tao rồi. Giờ nó không tao quá cái này là tao tao vậy. Cái kia mà bộ. tao bây giờ là nó. Hả? Một thì là nick này anh nào gà xí. Và rồi cho nó có. Sao bây giờ cho bà bi? Good thì pin này ok anh cho xí để nó. Nó số tao một bộ tập bộ mấy trận rồi mà nó. သွားပဲလက်ကတပုံပဲကြတော့အဲ့တပုံကျွန်တော်စားလိုက်တော့မှာတို့ဘာတက်ကြည့်လိုက်ပါဟိုမှာစားနေတယ်အဲ့တပုံကျန်တဲ့တပုံစားတာတကယ်ကျန်တဲ့တပုံလူစားနေရတယ်လူစားနေတာအဲ့ဒါရှူလိုက်ပါလီလိုရဲ့ပညာဆိုဒီမှာကြည့်ပါဘယ်ညာဆိုတာညီညာမှုစေးရတယ်ဘယ်နည်းလဲပါလဲဘယ်နည်းလဲငါပါမောဘယ်နည်းလဲလောကတိုင်းကဆိုလိုက်ရှိကောင်းလိုက်ရအောင်တော့ကောင်းHey, cái nó, hê. Xong này, yeah. Kịp rồi đi ba ơi, lấy gì. Chúng tôi đi ra một cái gì? 1 2 3 4 5 6 7 8 9 ဒီပါဆိုတော့ကျွန်တော်တို့ဒီမှာဒီတုံးကြီးစားတဲ့ထဲတော့ဒီလိုဒီဝိုင်းတော့မဟုတ်တော့တစ်ပင်ပေါ့နော်ဒီပင်လေးလို့ကျွန်တော်တို့ဒီလေရသွားလို့မရဘူးကျွန်တော်တို့လေကိုဒီပေါ်အပေါ်ဖြန့်တင်လို့ကျွန်တော်တို့ဒီကနေဒီဝမ်းဆောက်ပြီးတော့ဖောက်ကနေပြန်စီးအောင်ဒီပါလေတွင်းအောင်ထားတဲ့ကွင်းနဲ့ဟုတ်တော့
အပင်နေပေါက်တော့ရှိုးလိုက်နော်ဟုတ်ပါနော် ဆရာပါပြောတာမိတော့မိပေါ်ပြလို့ဒီချက်ကိုပဲချက်တော့ချက်ကွဲပါ နှကွာတော့ဒါကနေတော့လေရလေပါတော့ ဘာသာပြန်ဟေးဟုတ်လေ ပြားပြား မန်ကီ အဲ့ဒါလေအဲ့ဒါကောင်းရောက်ရ โอเคဆိုကျွန်တော်တို့လေးစီးပြီးတော့ကျွန်တော်အခုဆိုရင်တော့ရေတရံပြီးတော့ကျွန်တော်ကုန်းတရံအားနဲ့ဆက်သွားမှာဖြစ်ပါတယ်ဟမ်မိုင်ကျွန်တော်တို့ဒီရေတရံပြီးတော့အခုကုန်းတရံပဲကြာတော့ဗောနော် ကောင်းတဲ့ကြ ကုန်းတရံမှာကျွန်တော်တို့ဘာလုပ်ရမလဲ တော့ပိုက်กับลบทำไมกิน အဲ့လိုလဲကောင်းပါ အဲ့လိုอ่ะ ဒီပေါ်မှာအဲ့ပြော อ๋อအကျေးဇူးတင်နေမိုင်ထုံးလေးပါမိုင် เซาป่าเลยดิ ထုံးမစားသေးလို့ဟာ แต่เซาป่า แล้วတော့ဒီချာ เซาป่าเลย မိုင်ချင်းနေမှာ งาผ่าเว้ย ဟောနေပြီလား ถ้าใส่ได้สิ ဒီပါ ဘာဖြစ်ကျွန်တော်ဒီမှာ model လေးပဲအဲ့လိုတိမစားဘူး မောင်ရှိရလေရုပ်ရွှေ ချင်းနေ မောတယ် โอเคသေးလားဟောနေပြီလား ခေါင်းလည်းမူအဲ့ငါ ဟောနေချုံမကားပြပါ အော်ဒုက္ခပါမော အဲ့ဒါသားလားအေးသားတယ် အဲ့တော့ကျွန်တော်တို့ကားမောင်းပို့ပေးတယ်ကျွန်တော်တို့ကားဆိုင်ဖြစ်ပါတယ်မင်္ဂလာပါโอเคဆိုโอเคကျွန်တော်ဒီကနေပြီးတော့နောက်ထပ်နိုင်ဝက်တော့ สวัสดีปีใหม่ครับ ကျွန်တော်ရောက်ပါပြီဒီစီကားနေရပဲလုံးဝမိုက်ပါတယ် ပေါ်တော့ဖြစ်မယ် ထီးလောင်စုအောင်မရေးထားတယ် จะเพ่ไอ้น่ะเพ่ မနိုင်နိုင်တော့ပဲတဲ့ ตีไรอย่าดิ โอเคပါဆိုတော့ကျွန်တော်တို့အခုအကုန်လုံးရောက်လာပြီနေရာရှူရွာပြီပေါ့နော်တက်နေတောက်လျှောက်ထိုးနေဖြစ်ပါတယ်အဒီတို့လူများတော့မိုက်စိုးတက်နဲ့ နောက်တိုင်းမှာကြွားလိုက်နေပြီ မိုက်စိုးတက်လို့လည်းထိုးတက်ဦးပြတဲ့တိုင်ပတ်နေပါတယ်ဒီကပဲနေရပါမှာ ဟာနေရနော် အယောမိုင်လေးကမှလည်း မ ပြတော့ခိုင်းရလား เอ๊ะเสียก้าวล่ะพี่ ပြတော့ခိုင်းရကတော့ဟိုမမုံနေနဲ့မပြောပါပါလားဝိုင်းပါဘယ်နဲ့ကိုဒီတောင်းနေမတောင်းနေမစိလေ ဟာယူမလဲ ဆိုတော့ကျွန်တော်တို့ဒီမှာမီးမွေးပြီးတော့စပြီးတော့ဝါရီဆွဲဖို့လုပ်နေပါပြီ မလေးအဲ့ဒါတော့ပြောသေးတယ်ဘာဖြစ်လဲသူကင်မရာရိုက်လို့ရှင်ကင်မရာမန်နေဘာဖြစ်ကုန်မှာရပြီ နားတရားရုပ်တွေ ဆိုတော့ကျွန်တော်တို့ထီလိုဆူ waterfall ကျွန်တော်ရောက်ရှိလာဖြစ်ပါတယ်ဆိုတော့ဒီမှာဖြစ်ပါတယ် ကဲဒီကောင်ဒီကောင်ထိုင်မယ်မောလိုက် မလိုက်တာမင်္ဂလာပါကြောက်တော့မင်္ဂလာပင် สวัสดีครับ မင်္ဂလာပါ မင်္ဂလာပါ โอเคဒီဘက်ရတော့နောက်ဆုံးကျန်တဲ့ဖွဲ့ပေါ့နော် ဘယ်လိုနောက်ဆုံးကျန်တယ်ခုမှဝင်လာယူ မင်္ဂလာပါ မင်္ဂလာပါ ရပြီတော်ပြီ လက်လုံးဝအနှစ်ပါဗျာဒီမှာဒါပေမဲ့ဆိုးတာကြီးလို့ဆိုပေမဲ့နေဒီကူလို့မရသေးဘူးလားတော်လာပါဒီပါမယ် ရပါပြီညာ ဟုတ်ပါပြီ30ဒီကောင်30လို့ပြောလို့ရပါတော့30ဒီမှာ30ဟိုးပေါ်တော့မှာ30တော့ဘောင်း30
ဖြစ်ပါတယ်။အဲ့ဒီကြရင်တော့ကျွန်တော်တို့ဘော်ရအောင်လို့စုပြီးတော့ဓာတ်ပုံရိုက်မှာဖြစ်ပါတယ်ဆိုတော့ဟုတ်ပါမယ်မနေ့ပြန်ကြရင်ကျွန်တော်တို့နောက်ထပ်လိုက်တဲ့ဒီကုန်းကိုထပ်သွားမှာဖြစ်တယ်ဆိုတော့ဆက်ပြီးလိုက်ခဲ့ပါအောင်ကျွန်တော်တို့ Part 2 အနေနဲ့ဆက်ပြီးတော့လာပါဦးမယ်အားလုံးကျေးဇူးတင်ပါတယ်ဗျ